ဒီတချင်းကလျုံမာတွေအတွက်တီးတတ်မှာအမိတ်အရာဆိုရင်ချီးပါစားမဲ့ကောင်တွေကတော့ဒီတချင်းကိုကြိုက်မှာမဟုတ်အနာပေါ်ဒုံးကြလို့နားတဲ့ရင်တော့တခါတည်းအရက်ပြန်ဆောင်တာနည်းနည်းတော့စမှာပေါ့ကွာထောက်ချက်လည်းမရှိအကြောက်လက်မဲ့လှုပ်ချင်တာလုံနေတဲ့ခွေးဆက်ပွဲပြည်သူတွေမုံလို့ရလာတဲ့မဲကိုလက်မခံခြင်းနဲ့တယူတဲ့အဖွဲမင်းတို့တွေပေါင်းပြီးတော့တိုင်းပြည်ကိုဒုက္ခတွေပေးလာတာခုဆိုရင်ဘလောက်တောင်မှစုပ်ပြက်နေလဲအောက်ကြတဲ့စိတ်နဲ့တဘိုတည်းပဲကြီးဖို့အတွက်တိုင်းပြည်ကိုထပ်ပြီးတော့မညစ်ပတ်ပါနဲ့ပြည်သူကလက်မခံဘူးဟိအောင်ထပ်ပြောမယ်တိုင်းပြည်ကလက်မခံဘူးမင်းတို့တွေတင်ထားတဲ့စီးစိမ်တွေအကုန်လုံးကိုပြန်ပေးတော့တိုင်းပြည်ကလက်မခံဘူးလုံနေတဲ့လုံချက်တွေရက်တက်မှာခုမင်းတို့ရဲ့နောက်ကျောင်းတွေမဆက်ဖက်ချင်ဘူးငါတို့ရဲ့နှလုံးသားနဲ့တိုင်းပြည်ရဲ့အနာဂတ်ကခေါင်းဆောင်တွေအားလုံးကိုတွတ်လိုက်ပါခုအယူလက်မခံဘူးမင်းတို့ကိုပြည်သူကလက်မခံဘူးမင်းတို့ရဲ့လုံချက်နဲ့မင်းတို့ရဲ့သမိုင်းတောင်ကိုသိနေတဲ့ပြည်သူကလက်မခံဘူးအယူလက်မခံဘူးမင်းတို့ကိုပြည်သူကလက်မခံဘူးမင်းတို့ရဲ့စိတ်ဓာတ်နဲ့မင်းတို့ရဲ့နောက်ွယ်ကိုသိနေတဲ့အားလုံးကလက်မခံဘူးအယူလက်မခံဘူးမင်းတို့ကိုပြည်သူကလက်မခံဘူးမင်းတို့ရဲ့လုံချက်နဲ့မင်းတို့ရဲ့သမိုင်းတောင်ကိုသိနေတဲ့ပြည်သူကလက်မခံဘူးအယူလက်မခံဘူးမင်းတို့ကိုပြည်သူကလက်မခံဘူးမင်းတို့ရဲ့စိတ်ဓာတ်နဲ့မင်းတို့ရဲ့နောက်ွယ်ကိုသိနေတဲ့အားလုံးကလက်မခံ